ရသခင်ခြေစွတ်တော်ချီးမွမ်းပါလေကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကအစဉ်ချင်းခွန်အားယူဖို့ရအတွက်ရှမသဲခရစ်ဝင်ခန်းကြီး16အပိုင်းငယ်23ကိုတော်သည်မျက်နာတော်ကိုလှည့်၍အချင်းရန်သူငါနောက်သို့ဆုတ်တော်သင်သည်ငါတိုက်မိ၍လဲเสียအကြောင်းဖြစ်၏သင်သည်ဖျားသခင်၏အရာကိုစိတ်မဆွဲလန်းလူတို့၏အရာကိုသာဆွဲလန်းသည်ဟုမိန့်တော်မူ၏ကျွန်တော်ဒီနောက်ကပတ်တော်ကတော့သခင်ရှုကသူ့ရဲ့တပည့်တော်တွေကိုသူအဘယ်ကဲ့သို့အသေးခံရမယ်ဘာသာရေးကောင်းဆောင်တွေဖြစ်တဲ့ယေဘရဟိတ်ချန်ပီယံဆရာတွေလူအကြီးကြီးတွေရဲ့လက်ထဲမှာများစွာရိုက်နဲ့နှိပ်စက်ခြင်းကိုခံရပြီးတော့အသေးသက်ခြင်းကိုခံရမယ်ပြီးတဲ့အခါမှာသုံးရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်မယ်ဆိုတဲ့အကြောင်းအရာတွေကိုတပည့်တော်တွေကိုကြိုတင်ပြီးတော့ဖွင့်ပြပြောဆိုပါတယ်အဲ့ဒီလိုပြောဆိုတဲ့အခါမှာတပည့်တော်တွေကပေတရုကသခင်ရှုကိုနှစ်ယောက်တည်းခေါ်ပြီးတဲ့အခါမှာသခင်ကိုရော၌ဒီလိုမဖြစ်ရဘူးဒီအမှုဟာကိုရောစီမှာမရောက်ရဘူးအဲ့ဒီလိုမပြောပါနဲ့ကျွန်တော်တစ်ယောက်လုံးရှိတယ်ကိုရောကိုဘယ်သူမှမဖမ်းရဘူးဘယ်သူမှလာပြီးတော့မရိုက်နှက်ကောက်ဘူးဘယ်သူမှလာပြီးတော့နှိပ်စက်လို့မရဘူးကျွန်တော်တစ်ယောက်လုံးရှိတယ်ကိုရောကကျွန်တော်ရဲ့ခေါင်းဆောင်ဖြစ်တယ်ကျွန်တော်ရဲ့သခင်ဖြစ်တယ်ဒီနေ့ပေတရုကအဲ့စကားကိုပြောတဲ့အခါမှာသခင်ရှုကပေတရုကိုမချီးမွမ်းတဲ့အပြင်သခင်ကိုတစ္ဆာရှိတဲ့သူအာကိုရသခင်ရဲ့ရှေ့မှာမမမမရက်တီမဲ့တပည့်တော်ကောင်းဖြစ်တယ်လို့သခင်ရှုကမချီးမွမ်းမပြောဆိုဘဲနဲ့အချင်းရန်သူငါနောက်သို့ဆုတ်လောလို့ပေတရုကိုစာတန်နဲ့တောင်ခိုင်းနိုင်ပြီးတော့ဖော်ပြခဲ့ပါတယ်။သင်ကငါတိုက်မိ၍လဲเสียအကြောင်းဖြစ်တယ်။မင်းကငါရဲ့ခလုတ်ကိုသိမ်းမယ်။သင်သည်ဘုရားသခင်၏အရာကိုစိတ်မဆွဲလန်းဘူး။လူတို့၏အရာကိုသာစိတ်ဆွဲလန်းတယ်လို့ပေတရုကိုသခင်ရှုကဆူပြီးတော့ဆုံးမခဲ့ပါတယ်။ဒီနေ့ပေတရုကသူ့ရဲ့သခင်အတွက်ယက်တီပေးဖို့သူလှုပ်တာပါသူ့ရဲ့သခင်ကိုသူများတွေလာဖမ်းမှာသူများတွေလာတတ်မှာသူလက်မခံနိုင်ဘူးသူ့ရဲ့သခင်ကသူတို့ကိုဥဆောင်ပြီးတော့သူတို့ကိုအုပ်ချုပ်မယ်လောကမှာအောင်မြင်တဲ့အရှင်သခင်ဘုရင်အနေနဲ့သူကရှုမြင်ထားတာဖြစ်ပါတယ်တကယ်တော့သခင်ရှုကလောကနဲ့မဆိုင်ဘူးဒီနေ့သူ့ရဲ့နိုင်ငံတော်ကထာဝရတည်တဲ့နဲ့ကောင်းဝင်နိုင်ငံတော်ဖြစ်ပါတယ်ဒါကိုပေတရုကနားမလည်တဲ့ခါမှာဖခင်သခင်အရာကိုမဆွဲလန်းတဲ့ခါမှာလူလိုပဲစဉ်းစားပြီးတော့လူရဲ့အကြံဉာဏ်နဲ့သခင်ရှုကိုကာဝယ်ဖို့ပြောတဲ့ခါမှာသခင်ရှုကအချင်းရန်သူငါနောက်သူဆုတ်လို့လို့ပေတရုကိုဖော်ပြခဲ့ပါတယ်ကျွန်တော်ဒီကျမ်းစာမှာဘာကိုတွေ့ရလဲဆိုရင်တော့သခင်ရှုကဖခင်သခင်ရဲ့အရာကိုစိတ်ဆွဲလန်းစေခြင်းနဲ့လူနဲ့ဆိုင်တဲ့အရာတွေဒီလောကမြေကြီးပေါ်မှာရှိတဲ့အရာတွေကိုစိတ်မဆွဲလန်းစေခြင်းဘူးဆိုတော့ကျွန်တော်တွေ့ရပါတယ်ဒါကြောင့်မို့သခင်ရှုနောက်လိုက်တဲ့တပည့်တော်ယုံကြည်သူများကမြေကြီးအရာလောကအရာတွေကိုဆွဲလန်းပြီးတော့အသက်ရှင်ဖို့ဖခင်လိုတော့မရှိပါဘူးဒီနေ့တင်လောကမှာနေတဲ့စာဝတ်နေရေးတင်ဒီလောကမှာနေတဲ့ခါမှာသုံးဖို့ဆွဲဖို့ငွေကြီးတင်ဒီလောကမှာနေတဲ့ခါမှာဝတ်ဖို့နေဖို့အိမ်နေလိုအပ်တဲ့အသုံးဆောင်တွေလိုအပ်တဲ့အရာတွေအားလုံးကိုဘုရားကပြင်ဆင်ပေးမှာဖြစ်ပါတယ်ဒါတွေအတွက်စိတ်ပူစရာမလိုပါဘူးဒါကိုဘုရားသခင်ကပေးမယ်လို့ကြိုတင်ပြီးတော့ပြောပြီးသားဖြစ်ပါတယ်တို့ရတွင်သင်ကအဲ့ဒီလောကအရာတွေကိုဆွဲလန်းပြီးတော့အသက်ရှင်မယ်ဆိုရင်တော့ဘုရားအလိုတော်လမ်းနဲ့လွဲသွားပြီဆိုတော့တမန်ကျမ်းစာမှာတွေ့ရပါတယ်အဲကြောင့်မို့ကိုလိုသဲဩဝါဒစာအခန်းကြီး3အပိုင်းငယ်2မှာဘလို့ရေးလဲဆိုရင်မြေကြီးပေါ်မှာရှိသောအရာတို့ကိုဆွဲလန်းသောစိတ်မရှိကြနဲ့အထက်အရာတို့ကိုသာစိတ်ဆွဲလန်းခြင်းရှိကြလောလို့တမန်ကျမ်းစာကဖော်ပြပါတယ်မြေကြီးပေါ်မှာရှိတဲ့အရာတွေကိုဆွဲလန်းသောစိတ်မရှိကြနဲ့လို့ပြောတဲ့အခါမှာမြေကြီးပေါ်မှာရှိတဲ့သင်ပိုင်ဆိုင်တဲ့စီစဉ်ဥစ္စာတွေသင်ရဲ့အိမ်တွေတိုက်တွေကားတွေဗန်ထဲမှာထည့်ထားတဲ့သင်ရဲ့ငွေကြေးတွေတင်ရဲ့စီးစိမ်ဥစ္စာတွေတင်ရဲ့အောင်မြင်ကြော်ကြားမှုတွေဒီမြေကြီးပေါ်မှာရှိတဲ့အရာတွေအားလုံးကိုစိတ်မဆွဲလန်းဖို့အတွက်တမန်ကျမ်းစာကဖော်ပြပါတယ်။တင်ပါကိုဆွဲလန်းပြီးတော့နေ့စဉ်အသက်ရှင်ရမလဲဆိုရင်သာရကာလမှာဘုရားသခင်ပြင်ဆင်ထားတဲ့အထက်အရာတွေကိုစိတ်ဆွဲလန်းပြီးတော့အသက်ရှင်ဖို့ဘုရားကအလိုရှိတာဖြစ်ပါတယ်။ဘာဖြစ်လို့ဘုရားသခင်ကဒီလောကအရာတွေကိုမဆွဲလန်းခိုင်းလဲဆိုရင်တော့ဒီလောကအရာတွေကတနေ့ကွယ်ပြောက်သွားမှာဖြစ်တယ်။ဒီလောကအရာတွေကမတည်မြဲဘူး။ဒါကြောင့်မို့လောကမှာအသင်ကိုဖရာသခင်ပေးထားတဲ့ငွေကြေးစီးစိမ်ဥစ္စာအတက်ပညာတွေကဖရာသခင်အတွက်ဖရာသခင်နိုင်ငံတော်ခြေပြန့်ဖို့အတွက်သခင်ရှုကိုလူတွေသိလာစေဖို့အတွက်သခင်ရှုရဲ့ကယ်တင်ရှင်ဆုကျေးဇူးကိုလူသားအားလုံးခံစားစေဖို့ရန်အတွက်အသင်ကိုဖရာသခင်ကလောကနယ်ပယ်တစ်ခုခုမှာခိုင်းထားခြင်းဖြစ်ပါတယ်။ကျွန်တော်တမန်ကျမ်းစာထဲမှာလောတနဲ့အာဗြဟံရဲ့အသက်တောင်ကြည့်တဲ့အခါမှာအာဗြဟံကဖရာသခင်ခေါ်တဲ့အခါမှာသူ့ရဲ့ဆွေမျိုးသားချင်းတွေကထွက်လာပြီးတော့ဖရာသခင်ပြလက်တက်တဲ့ပြည်ကိုသွားပါတယ်။ဘသူပါလာလဲဆိုရင်တော့လောတပါလာတယ်။လောတကအာဗြဟံနဲ့ပါလာရတဲ့ကြောင်းကောင်းကြီးမင်္ဂလာခံစားရတယ်။အာဗြဟံကသိုးတွေ၊နွားတွေ၊ကျွန်းတွေတိုးပွားသလို
လောတာကလည်းတိုးတွေနွားတွေကျွန်းတွေတိုးပွားတယ်သူတို့နှစ်ယောက်အတူတူနေဖို့လောက်အောင်မြေမဆက်နိုင်ဘူးလို့တမချန်းစာကဖော်ပြပါတယ်အင်မတန်မှစီးစင်ဥစ္စာတွေတိုးပွားတယ်အဲ့ဒီခါမှာလောတာကတောတုံမြို့ကိုပြောင်းဖို့အတွက်ရွေးချယ်ခဲ့ပါတယ်ဘာကြောင့်လဲဆိုတော့လူမျက်စိအမြင်အားဖြင့်အဲ့ဒီတောတုံမြို့ကအင်မတန်မှကောင်းတယ်အင်မတန်မှနေလို့ထိုင်လို့ကောင်းတဲ့နေရာဂျိုင်ဝမ်မြေကြီးရှိတဲ့နေရာမျိုးဖြစ်ပါတယ်တို့ရတွင်အဲ့ဒီတောတုံမြို့သားတွေကအင်မတန်ဆိုးသွမ်းတယ်ထတော်ဘုရားရှိမှအလွန်အပြစ်များတဲ့သူတွေဖြစ်နေတယ်လောတာကလူရဲ့သဘောလူရဲ့အသွေးသားဆန္ဒနဲ့ဒီလောကီအရာတွေကိုကြည့်ပြီးတော့ရွေးချယ်လိုက်တဲ့အခါမှာသူတို့မိသားစုအလုံးအခက်ခဲနဲ့ကြုံရပါတယ်ဘုရားသခင်ကတောတုံမျိုးကလူတွေရဲ့ဆိုးသွမ်းမှုကြောင့်အဲ့ဒီတောတုံနဲ့ဂေါမောရာမျိုးကိုဖျက်ဆီးတဲ့အခါမှာဘုရားကလောတာကိုတနာတဲ့အတွက်ကြောင့်ကောင်းငွေတမန်နှစ်ပါးကိုဆေးလွတ်ပြီးတော့တကူးတကကယ်ထုတ်ခဲ့ပါတယ်တို့ရတွင်မြေကြီးအရာတွေကိုဆွဲလန်းတဲ့လောတာရဲ့မယားကတော့နောက်တော့လှည့်ကြည့်ပြီးတော့စားတိုင်းဖြစ်တယ်လို့တမချန်းစာမှာတွေ့ရပါတယ်။လောတာရဲ့သမီးနှစ်ယောက်ကလည်းတောတုံမြို့မှာနေတာကြားတဲ့ခါမှာတောတုံရဲ့အချင်းစရိုက်တွေကသူတို့ကိုကူပြီးတော့သူတို့ကဘာချန်စီလဲဆိုရင်တော့သူတို့ရဲ့မျိုးဆက်မပြတ်ဖို့ရန်အတွက်အဖေလောတာနဲ့ပြန်အိတ်တယ်။သမီးကြီးနဲ့အိတ်တဲ့အမျိုးကမောဘမျိုးထွက်လာတယ်။သမီးငယ်နဲ့အိတ်တဲ့အမျိုးကအာမုံမျိုးထွက်လာတယ်ဆိုတာကိုကျွန်တော်တမချန်းစာမှာတွေ့ရပါတယ်။လောတာရဲ့မိသားစုကကမောက်ကမတွေနဲ့အခက်ခဲဒုက္ခတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။ဒါကပါကြောင့်လေမြေကြီးရာကိုဆွဲလန်းတော့ကြောင့်ဖြစ်တယ်မြေကြီးရာကိုဆွဲလန်းတဲ့မိသားစုရဲ့အသက်တာထဲမှာဒီနေ့အခက်ခဲတွေနဲ့ပြဿနာတွေနဲ့ရှုပ်ရှက်ခတ်မှုတွေနဲ့အမြင်ကလေးနဲ့ယုံတော့သွားခဲ့ပါတယ်အာဗြဟံကတော့ဘုရားခင်သူ့ကိုကောင်းကြီးပေးပါတယ်သူ့မှာတိုးတွေနွားတဲ့စီစဉ်ဥစ္စာတွေများပြားပါတယ်သို့တော့သူကအဲ့ဒီရာတွေကိုမဆွဲလန်းဘူးဘုရားသခင်ကိုပဲဆွဲလန်းပြီးတော့အသက်ရှင်ခဲ့တဲ့သူဖြစ်ပါတယ်ဒါကြောင့်မို့အသက်တရာမှာရတဲ့သားဣဇက်ကိုဘုရားသခင်ကပြန်တောင်းတဲ့အခါမှာအာဗြဟံကမငြင်းမနဲ့ဘုရားသခင်ကိုရစ်ပူဇော်ဖို့အတွက်သူပြီးခဲ့ပါတယ်။ဒါကိုကြည့်ခြင်းအပြင်အာဗြဟံသည်မြေကြီးအရာဘုရားပေးတဲ့လောကအရာတွေကိုမဆွဲလန်းပါဘူး။သူဆွဲလန်းတာကအသက်ရှင်တဲ့ဘုရားကိုပဲဆွဲလန်းတာဖြစ်ပါတယ်။ဒါကြောင့်မို့ချစ်တော်ကြီးကိုယ်တော်ရဲ့စီတိုင်းဘုရားသခင်ကဒီလောကမှာတင့်ကိုကောင်းကြီးပေးတယ်လို့တမလွန်မှာလည်းစုလက်တရဖူတွေပြင်ဆင်ထားပါတယ်။ထာဝရကာလမှာဘုရားသခင်တင့်အတွက်ပြင်ဆင်ထားတဲ့အရာတွေရှိတယ်။အောင်မြင်တဲ့သူအတွက်စုလက်တရဖူကစောင့်ကြိုနေတာဖြစ်ပါတယ်။ဒါကြောင့်မို့တမချန်းစံကပြောလဲဆိုရင်တော့ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး2အပိုင်ငယ်18မှာလောကနဲ့လောကီတတ်မှတ်ခြင်းသည်၍သွား꿰ပြောက်တတ်၏။ဘုရားသခင်၏အလိုတော်နှင့်အညီကျင့်တော်သူမူကားနေဆထာဝရတည်၏လို့ဖော်ပြပါတယ်။ဒီလောကနဲ့လောကီတတ်မှတ်ခြင်းတွေက၍သွား꿰ပြောက်သွားမှာဖြစ်ပါတယ်။တနေ့ကျရင်အလုံးပျောက်ကွယ်ပျက်စီးသွားမှာဖြစ်ပါတယ်။တို့ရတွင်ဘုရားသခင်အလိုတော်နဲ့အညီအသက်ရှင်တဲ့သူဘုရားသခင်အလိုတော်နဲ့အညီကျင့်တဲ့သူကတော့နေဆထာဝရတီမာဖြစ်တယ်လို့တမန်ကျမ်းစာကဖော်ပြပါတယ်။သင်လောကမှာခဏတာအသက်ရှင်တဲ့အခါမှာဘုရားလိုတော်တိုင်းအသက်ရှင်မယ်။ဘုရားသခင်နဲ့ဆိုင်တဲ့အရာတွေကိုစိတ်ဆွဲလန်းပြီးတော့အသက်ရှင်မယ်ဆိုရင်တမန်လုံးမှာသင်တို့အကျိုးကကြီးတယ်။ဘုရားသခင်ကသင်တို့ဆုလက်တရဖူတွေပြင်ဆင်ထားတာဖြစ်ပါတယ်။ဒါကြောင့်မို့သင်ရဲ့နေ့ရက်စဉ်တိုင်းကိုမြေကြီးအရာတွေကိုဆွဲလန်းပြီးတော့အသက်မရှင်မယ်နဲ့ဘုရားသခင်ပြင်ဆင်ထားတဲ့ဖះနဲ့ဆိုင်တဲ့အရာတွေကိုဆွဲလန်းပြီးတော့အသက်ရှင်သောသူများဖြစ်စေဖို့ဝင်ကြပါလေအားလုံးပေါ်မှာဖះရှင်ကောင်းကြီးပေးပါစေ။